အားလုံးထိုင်ကြပါနိုင်ငံတော်သမ္မတမိန့်ခွန်းပြောကြားပေးပါရန်ဒေသစွာတင်ပြပါတယ်ခင်ဗျာသမ္မတမဟာလာပေါ့ပထမဆုံးမိန့်ခွန်းပါဘယ်လိုပြောလဲတော့မသိတကားတော့ပြောမပြောနိုင်ဘူးသမ္မတတက်လို့ကဲစာရည်ဖတ်ပြအောင်အားလုံးမင်္ဂလာပါခင်ဗျာပြည်တော်စုတော်နိုင်ကာကြီးနဲ့တော့ကပြည်တော်စုတော်ကိုယ်စားလှယ်များပြည်တော်စုအစိုးရအဖွဲ့ဝင်များပြည်တော်စုအဆင့်အဖွဲ့အစည်းများတယောက်လာကြတဲ့နိုင်ငံအသီးသီးမှကိုယ်စားလှယ်တော်များမြန်မာနိုင်ငံအခြေစိုက်နိုင်ငံသားတာဝန်များမှတာမန်ကြီးများတက္ကမများတယောက်လာကြတဲ့သူများနဲ့မြန်မာနိုင်ငံသူနိုင်ငံသားများအားလုံးကိုယ်စားလှယ်ပြချမ်းမှာချမ်းသာပြီးကျက်တည်နေလာပေါင်းတဲ့ပြည်စုံကြပါစေလို့ဥစွာဆုမွန်ကောင်းတောင်းရင်ငွေဆက်တာအပ်ပါတယ်ဒါလေးအောင်မှစာရေးကြည့်ပြောတာနော်ဒီလိုအားလုံးကိုကိုစားပြုတဲ့ပြည်တော်စုကျွတ်တွေကကျွန်တော်ကိုနိုင်ငံတော်သမ္မတအဖြစ်ရွေးချယ်တင်မြှောက်ခဲ့တဲ့အတွက်ပြည်သူလူထုရဲ့ဆန္ဒကိုလေးစားစွာနဲ့နိုင်ငံတောင်ဝန်ကိုဂုဏ်ယူဝမ်းမြောက်စွာနဲ့ခြေပြုံအောင်ထောက်ဆမှာဖြစ်ကြောင်းဥစွာပြောကြားလိုပါတယ်ဘယ်သူမှများသူတောင်းဆိုလို့တော့20ပြည့်နေ့ပါတီဒီမိုကရေစီအထူးကြီးပေါ်ပွဲမှာအဲ့ဒီချိန်ကအာဏာရပါတီဟာရုပ်ဆိုးကြီးတန်းနဲ့မဲမတမာမှုတွေကိုပြုလုပ်ခဲ့တာကြောင့်ဒီမိုကရေစီရဲ့ဖြစ်တဲ့တရားမျှတပြီးစစ်မှန်တဲ့ရွေးကောက်ပွဲတစ်ခုမဖြစ်ခဲ့ပဲပါတီဒီမိုကရေစီစနစ်ကိုပြည့်ရင်းစေတဲ့မျိုးသားတဲ့နိုင်ငံရေးတရက်ကိုလှုပ်ဆောင်ခဲ့ပါတယ်တမတော်နေတဲ့နိုင်ငံရေးပါတီများနဲ့ပြည်သူလူထုရဲ့ဆန္ဒနဲ့ညီတရားဥပဒေတိုင်းအေးချမ်းစွာဖြည့်ရှင်းနိုင်ဖို့အစဉ်စဉ်အချိန်ချင်းညှိနှိုင်းမြစ်တာရခံတောင်းဆိုခဲ့ပေမဲ့လည်းတောင်းဆိုချက်တွေကိုရေရှုပြီးမဲမတမာမှုတွေဖြည့်ရှင်းခြင်းမပြုအပ်သေးပဲမှန်ကန်မှုမရှိတရားမျှတမှုမရှိတဲ့ရွေးကောက်ပွဲရလဒ်နဲ့ကျွတ်တော်ခေါ်နိုင်ငံတော်အာဏာကိုမတရားတဲ့နည်းလမ်းနဲ့အဓမ္မရယူဖို့လှုံ့ဆော်ခဲ့ကြပါတယ်ဒါကြောင့်ဖွဲ့စည်းဖို့အခြေခံဥပဒေနဲ့ညီနိုင်ငံတော်ကိုရေးပေါ်ချိန်ကြီးညာပြီးဖွဲ့ပါစကနိုင်ငံသားတာဝန်မျိုးဆွဲရတာဝန်ပြီးခဲ့တာကြောင့်တမတော်ကနိုင်ငံတာဝန်တွေကိုထားဆောင်ခဲ့ရတာဖြစ်ပါတယ်တယ်ဟုတ်ပါလားဖွဲ့စည်းဖို့အခြေခံဥပဒေပါရေးပေါ်ကာလဆိုင်ရာပြဋ္ဌာန်းချက်များနဲ့ညီအစစ်အစစ်ဆောင်ရွက်ခဲ့ပြီးအခုခါမှာတော့ပြည်သူလူထုရဲ့ဆန္ဒနဲ့ညီလွတ်လပ်ပြီးတရားမျှတတဲ့ဂုဏ်သိက္ခာရှိတဲ့ပါတီဒီမိုကရေစီရွေးကောက်ပွဲကြီးကိုကျင်းပပေးနိုင်ခဲ့ပြီးဖြစ်ပါတယ်တို့တော့ကိုယ်စားလှယ်ကြီးဟာဘေဘီပိုင်ခွင့်ရှိသူများရဲ့54.2ရာခိုင်နှုန်းလာရောက်ရွေးချယ်ခံရသူများဖြစ်ပါတယ်လွတ်လပ်ပြီးတရားမျှတစွာတန်တန်ရှင်းရှင်းနဲ့ရွေးချယ်ခံရသူများဖြစ်တဲ့အတွက်ဥပဒေပြုရေးဥချုပ်ရေးနဲ့တရားစီရင်ရေးကဏ္ဍတွေမှာအသီးသီးပြန်လည်ပေါ်ထွန်းလာခဲ့ပြီးဒီမိုကရေစီစနစ်ကိုပြန်လည်စတင်နိုင်တော့ပါတယ်ဖြစ်ပါတယ်မာလာအခုဆိုရင်ကျွန်တော်တို့မြန်မာနိုင်ငံဟာဒီမိုကရေစီလမ်းကြောင်းပေါ်ကိုပြန်လည်ခြေချပြီးဘုံမကောင်းမွန်တဲ့အနာဂတ်စီကိုဥတည်ရှောင်လန်းနေပြီဖြစ်တဲ့အတွက်ပါတီဒီမိုကရေစီစနစ်ပုံမခိုင်မာအောင်ကျိုးပန်းတည်ဆောက်တွားရမှာဖြစ်ပါတယ်အေးပါကျွန်တော်တို့အစိုးရတဲ့စင်ကာပူများစွာကလည်းစောင့်ကြိုနေတာကိုကျွန်တော်အနေနဲ့ကောင်းစွာသိရှိထားပါတယ်အေးကမ္ဘာကြီးမြန်မာကြီးနိုင်ငံရေးစီးပွားရေးစတဲ့အခက်အခဲတွေပါဝင်နေပဲပေါင်းစုံကစင်ကုန်မှုတွေကိုအစိုးရနဲ့ပြည်သူလူထုအထူးတကွလက်တွဲညီညီပူးပေါင်းကရင်းစံကျော်လာတော့ကြမယ်လို့လည်းအဓိဋ္ဌာန်ချထားပါတယ်အေးပါကောင်းလားကျွန်တော်ဦးဆောင်တဲ့အစိုးရအဖွဲ့ရဲ့ရည်မှန်းချက်ဘူဝါဒမှန်တဲ့သဘောထားတွေကိုပြည်တော်စုတော်ကတည်းကဒီပပြည်သူများကိုတင်ပြပြီးနိုင်ငံနဲ့ပြည်သူအကျိုးကိုထိရောက်အောင်မြင်အောင်ဆောင်ရွက်သားမှာဖြစ်ကြောင်းပြောကြားလိုပါတယ်โอเคကောင်းကျွန်တော်တို့ဆိုရတဲ့အနေနဲ့စစ်မှန်ပြီးစီကံပြေဝတဲ့ပါတီဒီမိုကရေစီစနစ်ခိုင်မာစေရေးဒီမိုကရေစီနဲ့ဖက်ဒရယ်စစ်ကိုအခြေခံတဲ့ပြည်တော်စုတည်ဆောက်ရေးဆိုတဲ့ဒီမချစ်လုပ်ငန်းစဉ်တွေကိုဆက်လက်အကောင့်တွေပေါ်ဆောင်ရွက်တော့မှာဖြစ်ပါတယ်လက်တော်ရဲ့ဒီလိုဆောင်ရွက်တဲ့အခါမှာလည်းငြိမ်းချမ်းရေးဒီမိုကရေစီနဲ့အမျိုးသားပြန်လည်သိမ်းမှတ်ရေးတွေကိုဘက်ဆိုထွန်းချိုဆောင်နိုင်ဖို့အတွက်ပြည်တော်စုတိုင်ပင်ခံကောင်စီဥပဒေနဲ့ညီပြည်တော်စုတိုင်ပင်ခံကောင်စီကိုလည်းဖွဲ့စည်းတာဝန်ပေးရဆောင်ရွက်သွားမှာလည်းဖြစ်ပါတယ်မိုက်တာပေါ့ပြည်တော်စုတိုင်ပင်ခံကောင်စီအနေနဲ့ဥပဒေမှာပြဋ္ဌာန်းထားတဲ့အတိုင်းပြည်တော်စုရဲ့လုံခြုံရေးနဲ့တရားဥပဒေဆိုင်ရာကိစ္စရပ်တွေ
နိုင်ငံတကာဆက်ဆံရေးဆိုင်ရာကိစ္စရပ်တွေ ငြိမ်းချမ်းရေးဆိုင်ရာကိစ္စရပ်တွေ ဥပဒေပြဋ္ဌာန်းရေးဆိုင်ရာကိစ္စရပ်တွေကိုနိုင်ငံတော်ဆိုရတာအကြံပေးတာတွေကိုအကောင့်တွေပေါ်ဆောင်ရွက်တွားရမှာဖြစ်ပါတယ် ဖြစ်ပါတယ်ကျွန်တော်တို့ဆိုရအနေနဲ့ပြည်တော်စုသမ္မတမြန်မာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေ2008ခုနှစ်မှာပြဋ္ဌာန်းထားတဲ့ဖက်ဒရယ်ဆိုင်ရာပြဋ္ဌာန်းချက်တွေကိုထိရောက်အောင်အကောင့်တွေပေါ်ဆောင်ရွက်သွားမှာလည်းဖြစ်ပါတယ် ဖြစ်ပါတယ်အထက်မှာတင်ပြခဲ့တဲ့ စာရ ဒီမိုကရေစီနဲ့ဖက်ဒရယ်စစ်ကိုအခြေခံတဲ့ပြည်တော်စုကြီးတည်ဆောက်ဖို့ဆိုရင်ငြိမ်းချမ်းရရှိဖို့မဖြစ်မနေလိုအပ်တဲ့အတွက်နိုင်ငံတွင်းမှာရှိတဲ့နိုင်ငံရေးပါတီများတိုင်းဒေသပြည်သူများနဲ့တိုင်းဒေသအဖွဲ့အစည်းအားလုံးအကျိုးတူပူးပေါင်းပါဝင်ဆောင်ရွက်ပြီးဒီမိုကရေစီနဲ့ဖက်ဒရယ်စစ်ကိုအခြေခံတဲ့ပြည်တော်စုကိုဖော်ဆောင်ဖို့ကြိုးပမ်းသွားမှာဖြစ်ပါတယ် ဖြစ်ပါတယ်နိုင်ငံတို့ပြည်ခတိုက်ခိုက်မှုရစရေးသဘောတူစာချုပ် NCA အပိုက်25အရာပြည်တော်စုငြိမ်းချမ်းရေးညီလာခံမှာဆွေးနွေးသဘောတူချုပ်ဆိုထားတဲ့ပြည်တော်စုသဘောတူစာချုပ် Union Accord အစိပ်ပိုင်း1နဲ့3တို့ကို NCA အပိုက်20စာလို့နဲ့ဤပြည်တော်စုထုတ်တော်သူတင်သွင်းဆွေးနွေးအတည်ပြုချက်ရကိုဆောင်ရွက်သွားမှာ ဖြစ်ပါတယ်ဒါပြင်မြို့သားစီလေးညွှန်ညွှန်နဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းကော်မတီ NSPNC နဲ့ NCA လက်မှတ်ရှိလို့ထားတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့များနိုင်ငံရေးပါတီအစုအဖွဲ့များ ဟုတ်ပြီ ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရဆွေးနွေးသဘောတူညီထားတဲ့အချက်43ချက်ကိုလည်းပြည်တော်စုလွှတ်တော်တို့တင်သွင်းဆွေးနွေးသွားဖြစ်ပါတယ်နိုင်ငံရဲ့အနာဂတ်တွေအဓိကကျတဲ့ပညာရေးကဏ္ဍနဲ့ကျန်းမာရေးကဏ္ဍကိုအခြေခံအကဆလို့ပြည့်တင်ပေးသွားမှာဖြစ်ပါတယ်ဖြစ်ပါတယ်မိမိတို့ရဲ့ကလေးတွေကျောင်းသူတွေလူငယ်တွေမှာနိုင်ငံတကာအဆင့်မီပညာရေးကိုရရှိဖို့နဲ့ပြည်သူတိုင်းကျန်းမာရေးစောင့်ရှောက်မှုရေဒီကိုရရှိစေဖို့အတွက်ဆောင်ရွက်သွားမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်နိုင်ငံဟာလူလိုက်ရရှိခဲ့တဲ့အချိန်ကစလို့ခေတ်ဆက်ဆက်ဖြစ်ပွားခဲ့တဲ့လက်နက်ကိုင်ပဋိပက္ခတွေကြောင့်နေဆက်ဒေသတွေအပါအဝင်ချို့ဒေသတွေမှာဟုတ်ပြီပညာသင်ကြားကိုတွေဆုံးရှုံးခဲ့ရပြီးပညာရေးသင်ပါခဲ့ကြရပါတယ်ဖြစ်ပါတယ်တချို့ဒေသတွေမှာဖြစ်ပွားနေတဲ့လက်နက်ကိုင်ပဋိပက္ခတွေကြောင့်ကလေးတွေရဲ့ပညာသင်ကြားကိုတွေဆုံးရှုံးနေရပါတယ်ဟုတ်ကဲ့ပညာရေးကဏ္ဍကိုနေရာဒေသကွာခြားမှုမရှိတပြေးညီမြင့်တင်နိုင်ဖို့အတွက်အထူးလေးပေးဆောင်ရွက်သွားမှာဖြစ်ပါတယ်ဖြစ်ပါတယ်ကျွန်တော်ဘုံသွားသေးပါရောပြောတာနိုင်ငံကိုကိမိဖွံ့ဖြိုးတိုးတက်တဲ့ဒီမိုကရေစီနိုင်ငံတော်အဖြစ်တည်ဆောက်ရမှာထူးခြားထက်မြက်တဲ့လူ့စွမ်းအရင်းမြစ်တွေဖြစ်တဲ့အသိပညာရှင်အတတ်ပညာရှင်တွေတော်ထဲမှာပါတယ်တော်ထဲမှာတော်ရပါအများကြီးထက်မြက်သူတွေဖြစ်ပြီးဓမ္မနဲ့လျှောက်မှာထူးခြားတဲ့ပညာရှင်များစွာပေါ်ပြခဲ့ပါတယ်မင်းလိုပေါ့အနာဂတ်နိုင်ငံတော်ရဲ့တာဝန်တွေကိုပခုံးပြောင်းထားဆောင်ကြရမယ်ရွေးစက်သည့်လူငယ်တွေအတွက်နိုင်ငံတကာနဲ့ရင်ပေါင်တန်းနိုင်မဲ့အတတ်ပညာရှင်အသိပညာရှင်များဖြစ်ဖို့နဲ့ဗလာငါးတန်ပြေဝဖို့အတွက်ပညာရေးကဏ္ဍကိုမဖြစ်မနေမြင့်တင်ဆောင်ရွက်သွားမှာဖြစ်ကြောင်းပြောကြလိုပါတယ်အသိပညာတက်ပညာရှင်ကိုတော်ထဲမှာဒီအားနဲ့တဲ့ပြည်နယ်တွေပဲအထူးစီမံချက်တွေချမှတ်ပြီး KG+ ပညာသင်ကြားနယ်ဆောင်ရွက်ပေးသွားမှာဖြစ်ပါတယ်ရှင်ငယ်ပညာအလေတန်းဒီမှာစက်မှုစိုက်ပျိုးရေးမွေးမြူဘာသာအခြေခံဘာသာရပ်တွေသင်ကြားရေးနဲ့စက်မှုစိုက်ပျိုးမွေးမြူရေးထက်တန်းကျောင်းများကိုလည်းတိုးချက်ဖွင့်လှစ်ပေးသွားမှာဖြစ်ပြီးစိုက်ပျိုးရေးနဲ့မွေးမြူရေးသိပ္ပံကျောင်းတွေကမှထင်တင်းတော်တဲ့သိပ္ပံကျောင်းတွေကိုတက္ကသိုလ်ကောလိပ်မြင့်တင်ခြင်းနဲ့တက္ကသိုလ်တော်တက်သိပ္ပံတွေနဲ့တက္ကသိုလ်တွေတိုးချက်ဖွင့်လှစ်နိုင်ရေးလဲဆောင်ရွက်ပေးသွားမှာဖြစ်ပါတယ်ဖြစ်ပါမှားခဲ့မယ်နော်မှားခဲ့ပြီဘုံတိုးတက်တဲ့နိုင်ငံတစ်ခုပြီးတည်ဆောက်ရမှာပညာရေးမြင့်မားရေးနဲ့ဓာတ်တူကျမ်းမာကြခံတဲ့နိုင်ငံသားများဖြစ်လာဖို့ဟာလဲဗရဏကြပါတယ်ဗရဏကြဒီလိုတန်လို့ကျမ်းမာကြခံရေးနဲ့ကျမ်းမာရေးအဆင့်မြင့်တင်ရေးလုပ်ငန်းတွေကိုထိရောက်တဲ့မူဝါဒတွေချမှတ်အကောင့်တွေဖော်တဲ့နေရာမှာပြည်သူလူထုကိုဓာတ်ရဲ့အကျိုးပြုတဲ့ကျမ်းမာရေးစောင့်ရှောက်မှုလုပ်ငန်းတွေဖြစ်ဖို့ဆေးရုံတွေပုံကျလူတိုင်းလည်းလမ်းပြီးတဲ့ကျမ်းမာရေးစောင့်ရှောက်မှုပေးနိုင်ဖို့ကျွန်တော်တို့ဆိုရအနေနဲ့အလေးထားဆောင်ရွက်သွားမှာဖြစ်ပါတယ်ဆေးရုံတွေပေါင်900ပုံတွေသွားကျဲတယ်နိုင်ငံတော်ရဲ့စီးပွားရေးဥမ္မာလာစေဖို့အတွက်အသေးစားငယ်စားနဲ့အလားစားစီးပွားရေးလုပ်ငန်း MSME တွေဖွံ့ဖြိုးတိုးတက်လာစေဖို့အတွက်စီမံဆောင်ရွက်ပေးသွားမှာဖြစ်ပါတယ်တက်စီသေးတက်မယ်လေရင်းနှံစေးတက်မယ်ရင်းနှီးမြှုပ်နှံမှုတွေတိုးတက်လာစေဖို့အတွက်လည်းလူထုလုပ်နည်းတွေကိုပြန်လည်သုံးသပ်ပြီးစီးပွားရေးလုပ်ငန်းများအရှိန်ဟုန်မြင့်တင်ရေးအတွက်ဆောင်ရွက်သွားပါမယ်အေးပါဒီတွေမှာကြုံတွေ့နေရတဲ့စီးပွားရေးကျက်တဲ့မှုငတ်နေတာကုန်စည်နှုန်းကြီးမြင့်ခြင်းနဲ့အလုပ်ကအခွင့်အလမ်းလိုအပ်ချက်တွေကိုပြည်ထောင်စုစီအလုပ်ကတော့နိုင်ငံနဲ့ကန့်ညီတဲ့ဈေးကွက်စီးပွားရေးစနစ်ကိုအထောက်အပံ့ပေါ်ဆောင်ရွက်သွားမှာဖြစ်ပါတယ်โอเคအဓိကအချက်ကတော့ကုန်ထုတ်လုပ်မှုအားနည်းနေခြင်းပဲဖြစ်ပါတယ်ဟုတ်တယ်ဝီဒီယိုမက်ဆေ့နံပါတ်မှုဆွတ်ချရေးနဲ့တောင်လူသမားများရဲ့ဘဝမြင့်တည်ရေးဟာကျွန်တော်တို့ရဲ့အဓိကကြတဲ့ဦးစားပေးလုပ်ငန်းစဉ်တစ်ဖြစ်ပါတယ်ဆန်လိုက်မဆိုင်တော့ဘူးလေဒီပြည်သူအများစုဟာစက်ပြိုးနဲ့မွေးမြူလုပ်ငန်းတွေပေါ်မှာအဓိကမိခိုနေရတာဖြစ်ပါတယ်နိုင်ငံလူဦးရေရဲ့90%ကဟာကျေးလက်ဒေသတွေမှာနေထိုင်ကြတာဖြစ်ပါတယ်ဒါပေါ့
ဒါကြောင့်တောင်သူလယ်သမားများရဲ့ဘဝမြင့်တင်ဖို့နဲ့ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ဖို့အတွက်စီမံဆောင်ရွက်ပေးသွားမှာဖြစ်ပါတယ် မင်းမှမရင်တော့ပါအောင် ။ထိရောက်တဲ့ရည်ရှိစီမံကိန်းတွေရေးဆွဲပြီးဈေးကွက်စီးပွားရေးကိုဆက်လက်ကျင့်သုံးခြင်းအပြင် ပြည်သူလူထုတရားတို့ရဲ့အသက်မွေးကြောင်းမှုကိုမြင့်တင်ဖို့နဲ့လူမှုစီးပွားဘဝမြင့်တင်နိုင်ဖို့အတွက်ကြိုးစားလှုပ်ဆောင်သွားမှာဖြစ်ပါတ ဖြစ် ယ် ပါတယ်စောင်းကြည့်တော့ ။မြန်မာနိုင်ငံမှာလူဦးရေ50သန်းကျော်ရှိပြီး အမျိုးသမီးလူဦးရေက53ရာခိုင်နှုန်းကရှိပါတယ် တဝက်ကြော်ပေါ့ ။နိုင်ငံရဲ့တမိုင်းမှာမြို့သမီးဆောင်းဆောင်ရှင်များပညာရှင်များ တော်တယ်မှာ တတိစုရရှိသူတွေများစွာရှိပါတယ် ။နယ်ပယ်တိတိမှာမြို့သမီးများရဲ့ဆောင်းဆောင်ရည်များပုံမှုထိရောက်နိုင်ဖို့အတွက်အမျိုးသမီးရဲ့ဝန်ကြီးဌာနတိကျဖွဲ့စည်းတာဝန်ပေးဆောင်ရွက်သွားမှာလည်းဖြစ်ပါတယ် မရင်းမှုရင်ပဲဖြစ်လို့ပါအောင် ဒီကမ္ဘာနဲ့အဝှမ်းကြုံတွေ့နေရတဲ့သဘာဝဘေးအန္တရာယ်များနဲ့ရာသီဥတုပြင်းထန်စွာပြောင်းလဲမှုတွေကြောင့်သဘာဝတရားဇာတနဲ့ပတ်ဝန်းကျင်ထိန်းသိမ်းရေးဟာလည်း ရောင်းစား အရေးကြီးပါတယ် ရေး ကျွန်တော်တို့နိုင်ငံတော်ဟာ ရောင်းစားရှိပါအောင်မ ပြည်ပြည်တော်တွေဒီကြောင့်အင်းအိုင်တွေ ရောင်းစားလေ ဇီဝမျိုးစုံမျိုးကောတွေနဲ့သဘာဝအရင်းမြစ်တွေပြည့်စုံတာရှိနေပါတယ် ကုန်းပါပြီဟာ ဒီနေ့ချိန်မှာကမ္ဘာကြီးပူနွေးလာမှုနဲ့ရာသီဥတုဖောက်ပြန်မှုပြောင်းလဲမှုတွေရဲ့စီပုံမှုတွေကိုရင်ဆိုင်ရချိန်မှာဒီအရင်းမြစ်တွေကိုကာကွယ်ဖို့ဆိုတာလူများနဲ့တက်ရှိတတ်တဲ့ပါများတက်ရှိချမ်းရှင်တန်ရေးအတွက်အရေးကြီးတဲ့လုပ်ငန်းဖြစ်နေပါတယ် မီးအဓိကပဲမီးရှိဘန်ကပွင့်လို့ရတယ် ဒီလို မီး မျိုး လောက် တဲ့ တယ် ကာဝန်ထုတ်လုပ်မှုရှော့ချနိုင်ဖို့အတွက်တဘာဝပတ်ဝန်းကျင်ကိုမထိခိုက်စေတဲ့ပြန်လည်တည်ဖြိုးမဲ့ဆောင်းရည်တွေကိုအသုံးချနိုင်ရေးဆောင်ရွက်သွားမှာဖြစ်ပါတယ် ဒီပါကြီးပါ ။လက်ရှိဖြစ်ပေါ်နေတဲ့အရှိလေပိုင်းပြိပက္ခဟာနှစ်ပတ်ကြာပြစ်ခတ်တိုက်ခိုက်မှုခဏရစဲထားတော့လည်းပဲဘယ်လိုဆက်ဖြစ်လာမလဲဆိုတာစောင့်ကြည့်လေ့လာရပါဦးမယ် ဟုတ်ပြီ ။ဘယ်လိုအခြေအနေတွေဖြစ်လာစေကမူ73စီအခက်အခဲကတော့ရှိနေဦးမှာဖြစ်တဲ့အတွက်ကျွန်တော်တို့လူနှစ်စဉ်အမေရိကန်ဒေါ်လာ9ဘီလီယံပိုးက73စီတင်သွင်းနေတဲ့နိုင်ငံမျိုးဟာ73စီချွေတာရေးမလွဲမသွေပြုလုပ်ရမှာဖြစ်ပါတယ် မနှွဲမလွင် ။ရင်ရန်ရသုံးမိဆက်သုံးစသဖြင့်ဘယ်ဘယ်ဒီမှာအတက်နဲ့ပြောရှော့ချသုံးဆွဲတာအကောင်းဆုံးဖြစ်ပါတယ် ရှော့ချသုံးဆွဲဖို့မပြောရင်မင်းလောက်ပြရမှာ ခုလိုနိုင်ရေးဆက်စစ်ကားများအဖြစ်နဲ့ဆုံးအသုံးပြုရေး အမင်းချော့စားလို့ဆိုရင်ဒီကောင်က နိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေးနဲ့ဆက်စစ်ကဏ္ဍဟာဆက်ဆက်နေတဲ့အတွက်ပြည်တွင်းလက်စစ်ဓာတ်လူအပ်ချက်ကိုဖူလုံအောင်ကျိုးပဆောင်ရွက်သွားကြမှာဖြစ်ပါတယ် ဆိုလာဆောင်ရင်ဖြိုး မ ဖို့ င်း လို့ လောက်ပေးမယ်ဆိုတာအခုမှမရှိတော့ဘူးငါပြောနေနားထောင် EAWD ချင်းတွင်စစ်တောင်းတန်တွေမြစ်တွေဟာမြန်မာနိုင်ငံရဲ့အထူးအသွေးသေးကြောများဖြစ်ပြီးစိုက်ပျိုးရေးကုန်စည်ပို့ဆောင်ရေးနဲ့ရဲလက်စစ်ထုတ်လုပ်ခြင်းတို့တဲ့အလွန်အရေးပါပါတယ် ကျိုးစားပေးမယ်ဆိုတာမတွေ့သေးဘူးကြား ဆို တယ် ရဲစစ်တက်တော်သားနဲ့ဆောင်ရွက်နေတယ် ကျိုးစားမယ်ဆိုတာလည်းပေါ့ ဘိုးရဒီမှာစိုက်ပျိုးရေးရရှိရေးအတွက်လည်းအသုံးချနိုင်ပါတယ်အလားတူဒွေရဒီမှာမြည့်အတင်စီမံကိန်းများနဲ့ အမိတွေရောင်းစားပြီ ဝဲရတစ်လျှောက်စိုက်ပျိုးရေးပြုလုပ်နိုင်ဖို့အတွက်လည်းစီမံဆောင်ရွက်သွားပါမယ် ကုသန်းသွားလာမှုများစွာကိုထောက်ကူပြုနေတဲ့ရေရီမြစ်ချင်းတွင်းမြစ်တွေကိုထိရောက်စွာအသုံးချနိုင်ဖို့သွားမှာဖြစ်ပါတယ် တင်းကိုရောင်းတာ ဒီလိုများသွားလာမှုအစီအပြေလက်ကူစေဖို့အတွက်ပုံမှန်ထမ်းချောင်းများနဲ့တက်မှနှုံသားများနဲ့ပြည့်စွဲပေးနေတဲ့ခီးတဲ့တင်ဝန်ဆောင်မှုများဖြစ်တဲ့အများပြည်သူတည်ပို့ဆောင်ရေး public transportation ကိုလည်းတိုးချဲ့ဆောင်သွားမှာဖြစ်ပါတယ် transportation နိုင်ငံတကာဆက်ဆံရေးမှာလည်းအကျဉ်းကြီးဆောင်သွားမှာဖြစ်ပြီးအင်းကြီးနိုင်ငံများနဲ့ချစ်ချစ်ရင်းနှီးမှုတိုးမြင့်တိစောက်သွားရမှာဖြစ်ပါတယ် ဘယ်သူမှလက်မခံတာ ကျွန်တော်နိုင်ငံဟာအာဆီယံဖွဲ့ဝင်နိုင်ငံဖြစ်တဲ့အတွက်အာဆီယံနဲ့ပုံမှန်ဆက်ဆံရေးပြန်လည်ရရှိအောင် အစည်းအဝေးမပြတာငါလည်း အင်းကြီးနိုင်ငံများဒေသတွင်းမိတ်ဆွေနိုင်ငံများနဲ့နိုင်ငံရေးစီးပွားရေးလူမှုရေးဂါရအသီးသီးမှာပူးပေါင်းဆောင်ရွက်သွားပြီးနိုင်ငံတကာဆက်ဆံရေးကိုလည်းငင်းညတာသူရှိတဲ့မူကြီး9ချက်နဲ့ညီခိုင်မာအောင်တိစောက်သွားမှာဖြစ်ပါတယ် ဖြစ်ပါတယ် ကျွန်တော်တို့ဆိုအနေနဲ့နိုင်ငံသားတွေဥပဒေရဲ့အကာအကွယ်ကိုအရေးများရရှိစေဖို့ ပုံကျဲပါမယ် အာယူပြီးအပြစ်စီရင်ခြင်းမခံရဖို့ပြစ်မှုနဲ့ပြစ်ဒဏ်မျှတပြီးတိတိကျကျမှန်မှန်ကန်ကန်မြန်မြန်ဆန်ဆန်စီရင်နိုင်ဖို့တရားရုံးများဖြောင့်မတ်မှန်ကန်စေဖို့ကိုဦးစားပေးဖော်ဆောင်သွားမှာဖြစ်ပါတယ် ပြင်းမရှိတာခိုင်း နိုင်ငံတကာရဲ့တည်ငြိမ်အေးချမ်းရေးနဲ့ပူပူတိုးတက်စေဖို့အတွက်တရားဥပဒေစိုးမိုးရေးကအဓိကတဲ့အခြေခံအုံမြင့်မရှိမဖြစ်လိုအပ်ပါတယ် ပြောပါတယ်ဟုတ်ပါတယ် ကျွန်တော်တို့ဆိုအနေနဲ့လူမှုရေးပြန်လည်တည်မြဲရေးတရားမျှတမှုနဲ့ငြိမ်းချမ်းရေးတို့ကိုအထောက်အကူပြုစေရေးနဲ့နိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေးအတွက်ထိုက်တဲ့ဖြစ်တဲ့လူငင်းချမ်းသာခွင့်တို့ကိုလည်းစဉ်းစားဆောင်ရွက်ပေးသွားမှာဖြစ်ပါတယ် ဖြစ်ပါတယ် ရေကုတ်ချုပ်အနေနဲ့ပါတီတို့ဒီမိုကရေစီစနစ်ခိုင်မာအောင်တည်ဆောက်ရေးဒီမိုကရေစီနဲ့ဖက်ဒရယ်စစ်ကိုအခြေခံတဲ့ပြည်တော်စုတည်ဆောက်ရေးနိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေး ဖွင့်ဖို့တော့ ဒီသူတို့ရဲ့လူမှုစီးပွားဘဝမြင့်တင်ရေးစတဲ့ကိစ္စတွေကိုကျွန်တော်ခေါင်းဆောင်တဲ့အစိုးရဘက်ကဦးတည်ချက်ရေမကြမ်းများချမှတ်ဆောင်ရွက်တော့မှာဖြစ်ပါတယ်
ဘာမှမလုပ်ပေးပါနဲ့အရင်ဆုံးစကားကိုပဲပြအောင်ပြောလိုက်အောင်လုပ်ပါ ဒီလူအားလုံးကအစိုးရနဲ့အတူပူးပေါင်းပြီး စီလုံးညွှန်မှုနဲ့ရေစံကျော်လွှမ်းနိုင်လိမ့်မလို့လေယုံကြည်ပါတယ် ယုံကြည်ပါတယ် ပြည်တွင်းအာဒီပြည်တွင်းမှာတာရှိသည်ဆိုတဲ့ စကားတိုင်းတိုင်းပြည်တိုင်းရင်းသားပြည်သူအားလုံးပူးပေါင်းဆောင်ရွက်မှသာအောင်မြင်မှုရရှိနိုင်မှာလည်းဖြစ်ပါတယ် ဖြစ်ပါတယ် ဒါကြောင့်နိုင်ငံရေးပါတီတွေရပ်ဘက်အဖွဲ့အစည်းတွေစီးပွားလုပ်ငန်းရှင်တွေတိုင်းရင်းသားအဖွဲ့အစည်းတွေနဲ့ပြည်သူအားလုံးကပူးပေါင်းလက်တွဲဆောင်ရွက်ကြဖို့လည်းဖိတ်ခေါ်ပါတယ် ဖိတ်ခေါ်ပါတယ် ကျွန်တော်တို့ရဲ့မတူကိုပြတ်မှုတွေကိုကိုပြတ်မှုတွေဟာအားနည်းချက်တို့မယူဆဘဲဒီနေ့ဆွေးနွေးဖြေရှာမှုများနဲ့ဆောင်ရွက်တဲ့ရရှိအောင်ကြိုးစားတည်ဆောက်သွားကြမှာလေဖြစ်ပါ ဖြစ်ပါတယ် ကွဲပြားတဲ့အမြင်တွေလူကြီးမှုတွေဟာနောက်ကမျိုးရှိပေမဲ့လည်းကျွန်တော်တို့အားလုံးဟာဒီနိုင်ငံရဲ့ဒီမြေတဲ့ဖွာတိုင်းရင်းသားညီကိုများဖြစ်ကြတဲ့အတွက်ကျွန်တော်တို့ရဲ့စီးလုံးညွှန်မှုဇွဲတုံးလာတွေနဲ့ကျွန်တော်တို့ရဲ့ရည်မှန်းချက်ပန်းတွေကိုအောင်မြင်အောင်ရှင်းလင်းနိုင်မယ်လို့ယုံကြည်ပါကြောင်းပြောကြရင်ဒီကုန်းချော့ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ နောက်ကကြရင်စာရေးပေးတဲ့ကောင်ကအခုဖတ်ပြရမယ့်စာရွက်ကိုရေးပေးတဲ့ကောင်ကအဖြတ်တောက်ကလေးနဲ့တရားထားပေးမှာအဲ့ဒါမှ तू ဖတ်တတ်မှာနှမဆိုလို့ရှိရင်အဖြတ်တောက်ကလေးမမှန်လို့ရှိရင် तू စကလုံးကဆက်သွားမှာနော်အဲ့ဒါကြောင့်တရားလေးရေးပေးပါ तू ဖတ်တတ်အောင်နော်အတန်လည်းပြအောင်လို့ပါနော်အဲ့ဒါလေးပြောချင်ပါလေကျွန်တော်အကြံပေးချင်ပါတယ်